နှစ်တိုင်းတစားမုံးလာပြေကျော်တရက်နေ့ကနေကိုရက်နေ့အထိကိုညတိုင်တိုင်းကပြဖြောပြေးလေးရှိတဲ့ဖြာပုံနန်းတွင်ရမယနဇတ်တော်ကြီးကိုဒီနှစ်မှာကပြနိုင်ခြင်းမရှိတော့ဘူးလို့တာဝန်ရှိသူတွေကပြောပါတယ်ကိုဗစ် 90ကိုဖျားကြီးဝင်အတွင်မှာရှိတဲ့ရမဇတ်တော်ရေမြကြီးမှာကပြဖို့အတွက်ကိုပြင်ဆင်ထားခဲ့ပေမဲ့စားတော်ဆက်ပြီးတော့သာရနာခဲ့ရတယ်လို့နိုင်ငံတော်ရွှေတိုက်စုရှင်တက်တာကီရီသေယုတ်ဆောင်ဦးစိုးဦးကပြောပါတယ်ဖျားပုံနန်းတွင်ရမယနဇတ်တော်ကြီးကဖျားပုံမြို့ရဲ့တပိုင်းဝင်ရင်ကျေးမှုအမွေးနှစ်တခုဖြစ်ပြီးတော့နှစ်စဉ်ဖျားပုံနန်းတွင်ရမယနဇတ်တော်ကြီးကပြဖျော်ပြခြင်းမှာပြည်ရင်းပြပခီး